တင်သင့်နိုင်ငံမှာကတ်တွန်းရုပ်ပြောင်တွေကိုအသားပေးဖော်ပြတဲ့နာမည်ကျော်မဂဇင်း Charlie Hebdo ဟာသူတို့ရဲ့ဝန်ထမ်းတွေအသက်ခံရတဲ့နှစ်နှစ်ပြည့်အထိမ်းအမှတ်နေတဲ့အထူးတော့ကိုဇန်နဝါရီ၄ရက်နေ့မှာထုတ်ဝေခဲ့တယ်လို့သိရပါဗျ။2015ခုနှစ်ဇန်နဝါရီ9ရက်နေ့တုန်းကပြင်သစ်နိုင်ငံ Paris မြို့ရှိ Charlie Hebdo ရုံးမှာပြင်သစ်နိုင်ငံရဲ့အကြော်ကြားဆုံးကတ်တွန်းဆရာများအပါအဝင်လူစနမှုဟာအစွန်းရောက်တွေရဲ့ဝင်ရောက်ပစ်ခတ်တပ်ဖြတ်ခြင်းကိုခံခဲ့ရပါဗျ။မဂဇင်းရဲ့မျက်နှာပုံမှာရီမိုးနေတဲ့လူတစ်ယောက်ကအစွန်းရောက်တူကင်ထားတဲ့တနက်ပြောင်းဝကိုစိုက်ကြည့်နေတဲ့ပုံကို2019နောက်ဆုံးတော့လှိုင်ကူရဲ့အစုံမှာအလင်းရောင်ကိုတွေ့ရပြီးပေါ့လို့ခေါင်းစဉ်တတ်ထားတာကိုတွေ့ရပါတယ်။မင်းဖုံးရဲ့ပုံကိုပြင်သစ်နိုင်ငံရဲ့မျိုးဆက်သစ်ကတ်တွန်းစီယာရီတွေကနာမည်ကျော်တဦးဖြစ်တဲ့ Foos ကရေးဆွဲပေးခဲ့တယ်လို့သိရပါတယ်။တိုက်ခိုက်ခံခဲ့ရပြီးတနှစ်ပြည့်တုန်းကလည်းမဂဇင်းရဲ့မျက်နှာဖုံးမှာမုတ်စိတ်မွေးရင်းနဲ့နှစ်ကြီးတစ်ပါးဟာ Kalashnikov Rifle ကိုလွှဲထားတဲ့ပုံကိုတနှစ်ကြာပြီးတပ်ဖြတ်နေသူတွေတော့များပြားလာနေတုံးပဲလို့ခေါင်းစဉ်တက်ပြီးဖော်ပြခဲ့ပါတယ်။Charlie Hebdo မဂဇင်းရုံးတိုက်ခိုက်ခံရမှုကိုကျူးလွန်ခဲ့တဲ့ညီကိုနှစ်ဦးဖြစ်တဲ့စာအီနဲ့ Trifcot အချီတို့ဟာရီမင်နိုင်ငံမှာ Al-Qaeda အဖွဲ့ရဲ့အဖွဲ့ဝင်တွေဖြစ်ပြီးတိုက်ခိုက်မှုပြီး Paris မြို့အရှေ့မြောက်ဘက်မှာရဲတပ်ဖွဲ့ဝင်တွေနဲ့အပြန်အလှန်ပစ်ခတ်မှုအတွင်းတည်ဆုံသွားခဲ့ပါတယ်။